ပြီးခဲ့တဲ့ဗီဒီယိုလေးကကြတော့ဒီ 2D symbol လေးနဲ့ 3D ကိုဆွဲခဲ့ကြရင်အဲ့ဒီထဲမှာခြံခဲ့တဲ့ဥစ္စာလေးကိုဒီဗီဒီယိုလေးမှာပြောပြပါမယ်အဲ့လေးကဘာလေးလဲဆိုတော့ဘာမှမခဲ့ပါဘူးပထမဆုံးကelectrical ဒီ switch မှာပေါ့နော်အဲ့လေးကိုconnector app ပေးရပါတယ်အဲ့လေးကဒါလေးကိုပဲconnector app ပေးမယ်ဆိုလို့ရှိရင် 3D ကိုကြည့်မယ်ဒါအမတို့ဆွဲထားတဲ့ဟာလေးပေါ့နော်တကယ်လို့ connector app မှာဆိုလို့ရှိရင် create ထဲကနေပြီးတော့မှ electrical ဒါ electrical ဖြစ်တဲ့အတွက် electrical ကို connector ကိုရွေးပါမယ်နော်အဲ့ပြီးတော့မှသူက face ဘယ်ဘက်မှာလဲဆိုတော့ဒီဘက်ကိုနော် face က highlight ဖြစ်နေတဲ့အပြာရောင်လေးအဲ့လေးကိုကလစ်လိုက်လို့ရှိရင်ဒီအဝိုင်းကြီးပေါ်လာတယ်ပေါ့နော်အဲ့လေးကကျတော့သူ့ရဲ့ connector လေးပါဒီ connector လေးရှိလို့ရှိရင်သူတို့ကအလုပ်ဖြစ်တယ်အားကြောင့်မလို့တချို့တွေကကြတော့ဒီအရှိရဓာတ်တွေဘာမှဆွဲမနေတော့အကုန်လုံး rectangular box ပဲဆွဲပြီးတော့မှဒီ connector လေးပဲ align ကိုအဆင်ပြေရပေါ့နော်ဒီ connector အပြီးတော့မှသူ့ voltage လေးကိုအရင်အကြည့်မယ်အဲဒီ voltage ကဘယ်လိုအမလဲဆိုတော့ဒီမှာဆိုလို့ရှိရင် parameter ဘာမှမရှိဘူး voltage ဆိုတဲ့ parameter မရှိဘူးအဲ့လိုမရှိတဲ့အတွက် project ထဲမှာလည်း voltage ကိုညံမှာမဟုတ်ဘူးလေနော်အဲ့တော့ဒီဟာလေးကို select ပြီးမှဒီမှာ voltage ဆိုတာလေးကြည့်ဒီမှာ0ပေါ့နော်အဲ့တော့တကယ်တော့ဒီမှာပြောင်းလိုက်လို့ရှိရင်ရတယ်ဒါပေမဲ့ဒါဒီ family နဲ့ပဲဟိုဖြစ်သွားမှာလေနော် parameter ကိုမမြင်ရအောင်အဲကြောင့်မို့ parameter ကိုပထမဆုံး add အဲ့တော့ add parameter parameter သူက voltage ပေါ့နော် share မသုံးတော့ voltage သူက electrical ပြီးတော့မှ electrical potential နော် electrical engineering type of parameter electrical potential ပြီး electrical engineering ပေါ့နော်ပြီးတော့မှ okay ဒီမှာ voltage okay သူ type ရွေးထားရနော်အဲဆိုရင်ဒီထဲကိုတော့ရောက်သွားပြီဒါနဲ့ချိတ်ဆက်မှုရှိမနေဘူးဒီမှာ120ပြင်လိုက် sorry 110 1 fix ဆိုလို့ရှိရင်110ပြင်ကြည့်နော်110ပြင်ကြည့်တော့ဒါကိုလေးကို select ဒီမှာ voltage မှာ0ပဲအဲ့တော့ဒီ voltage နဲ့အမတို့ add ထားတဲ့ parameter ချိတ်ဆက်ဖို့လိုတယ်အဲအကြောင်းမို့လို့ဒါလေးကို select ပြီးတော့မှ voltage ဘေးနားလေးကဒီကောင်လေးနော်ဒီမှာ voltage ပြီးတော့မှဒီအားလေးကို click ပြီးတော့မှဒီမှာ voltage ကို select ပြီးတော့မှ okay အဲ့ဒါဆိုလို့ရှိရင်သူကအယောင်မိန်သွားပြီသဘောကဒါနဲ့ဒီဘက်ကအမတို့ add ထားတဲ့ parameter နဲ့ချိတ်ဆက်မှုဖြစ်သွားပြီပေါ့နော်သူက1 phase ဖြစ်တဲ့အတွက်110ပဲအမှားလုပ်လိုက်တာနော်တကယ်လို့3 phase ဒီမှာ number of pole မှာ1 number of poles မှာ3ဆိုလို့ရှိရင်တော့ဒီမှာ230 volt ကိုအပ်ပြရပါမယ်နော်ဒါကတော့1 phase ပဲထားပါတော့နော်အဲ့တော့ဒီ family လေးကတော့ voltage လည်းအပ်ပြီးသွားပြီနော်ကျန်တဲ့ဘာလေးပြောချင်လဲဆိုတော့ပထမဆုံးဟိုဟာလေးကို project ထဲကိုအရင်ဆုံးလုပ်ပြပါအောင်မယ်sorry ဒါလေးကို load into project ဆိုပြီးမှထည့်လိုက်မယ်ဒီမှာအမတို့ voltage မအပ်ခင်တော့ငါဆိုလို့ရှိရင်လေဒါလေးတွေ1 phase 110 voltage လေးကိုလည်းညမ်းမှာမဟုတ်ဘူးပေါ့နော်အားကြောင့်မလို့အဲ့ဒါလေးအပ်ပြရတယ်ပြီးတော့နောက်ထပ်ပြောချင်တာတစ်ခုကကြတော့3D မှာကြည့်မယ်ဒီဟာလေးပေါ့နော် formula လေးသုံးထားတာလေးကိုတစ်ချက်ကြည့်ချင်းပြောပြချင်ပါတယ်အဲ့ဒါလေးကဘာလေးလဲဆိုတော့ဥမာဒါလေးက length ထားပါတော့နော်ဒီဟာလေးက length ထားပါတော့အဲဆို length ကဘယ်လောက်လဲဟုတ်ရဲ့လား length မဖြစ်နိုင်ဘူးနော် length ကဒီဘက်ကို50အဲဆိုရင်ဒါလေးက width များထားတာလားကြည့်ပါဦး100နော်100 200အဲ့လို200လို့ပြောင်းလိုက်တဲ့အချိန်မှာဒါလေးရောကြီးလာကြတာပေါ့နော်ခုပြီးခဲ့တဲ့ဘက်ကဗီဒီယိုကအရင်ရှင်းနေတဲ့အတွက်ကိုချက်ထားခဲ့ရပါနော်အဲ့တော့ဒါလေးကိုဒီထဲမှာပဲပြောလိုက်တော့မယ်ဒါနဲ့
အဲ့လိုဒါလေးကို size ကိုကြီးလိုက်တာနဲ့ပေါ့နော်ဒါလေးလည်းလိုက်ပြီးတော့မှကြီးလာတာမျိုးဖြစ်ချင်တာနော်အဲ့ဆိုလို့ရှိရင် reference plane sorry reference level plan view ကိုသွားမယ်ပေါ့နော် plan view ကိုသွားပြီးတော့မှသူ့ကို parameter ပဲအပ်မယ် dimension တိုင်းပြီးတော့ parameter ပဲအပ်လိုက်တော့မယ်နော်အဲ့တော့ဒီမှာreference line reference plane မအပ်တော့မဆွဲတော့ပထမဆုံး dimension တိုင်းမယ် reference plane နဲ့ဒီတောင်းလေးနဲ့ဆွဲကြည့်မယ်နော်ဒီဘက်လိုက်တိုင်းမယ်ဒီတောင်းလေးနဲ့ reference plane နဲ့ဆွဲကြည့်မယ်ပြီးတော့မှသူ့ကို parameter m parameter လေးကဘာ m လဲဆိုတော့အခုဟာဒါက width မလားအဲ့တော့အမတို့အဲ့ရမယ့်ဥစ္စာလေးကအထဲကအသေးလေးဆိုတော့ကိုကြိုက်တဲ့နာမည်ရောပေးလို့ရပါတယ်နော်ဒါတော့နားလေအောင်လို့ small or okay ဒီမှာ instance ပြောင်းရမှာပေါ့နော်ဒါပေမဲ့တစ်ချက်ပြကြည့်မယ်ပေါ့နော်အဲဒီ small way ကိုအမားတို့ကစဉ်းစားကြည့်မယ်ဆိုလို့ရှိရင်တကယ်တမ်းတော့ဒါလေးကဘေးကနေပြီးမှ30ချန်ထားတယ်ဘေးကနေ30ချန်ထားတယ်အလေကို divide လိုက်ထားတယ်ဆိုတော့ width ဒီမှာ formula ပေါ့နော် formula ရေးတဲ့အချိန်မှာတက်နိုင်တယ်လားကိုမရိုက်ဖဲနဲ့ copy လေး control C နဲ့ copy လေးယူမယ်ယူပြီးမှ small width အဲ့နေရာမှာချကြည့်ပြီးတော့မှသူ့ကို divide 2ဝက်ထားတယ်ပေါ့နော်ပြီးတော့မှစံစာပင်ပုတ်လေးထည့်လိုက်မယ်ပြီးတော့ minus ဘယ်လောက်လဲဆိုတော့ဒီအစွန်လေးနော်ဒီအစွန်လေးက30ပြီးတော့မှဂျားထဲမှာဘယ်လောက်လဲဆိုတော့2လောက်လားမသိဘူးချန်ထားခဲ့တယ်ပေါ့နော်ဒါကတော့ကိုချင်းချင်းလောက်ဘယ်လောက်ချန်မလဲဆိုတော့ပုံမှုသေးတာပေါ့နော်အဲ့တော့ okay let's try by instant parameter မှကြည့်ကြည့်တကယ်တော့ဒီဟာလေးက width က instant parameter ဖြစ်နေနော် small width ကtype parameter ဖြစ်နေအဲ့လိုအခြေအနေမှာ formula လုပ်လို့မရဘူးเนาะအဲ့တော့ဒါလေးကိုအမောက်ရိုက်ထားတဲ့ formula လေးကိုအရင်ဆုံးကတ်လိုက်မယ်เนาะကတ်ဒါလေးကို small width ကို modify ပြန်လုပ်မယ်ဒါလေးက instant ဒီနေရာမှာဆိုလို့ရှိရင် instance parameter ဖြစ်နေမှနှစ်ခုစလုံးကို formula အဲ့လိုရတာเนาะအဲ့တော့ဒါလေးကို sorry ဒါလေးကို modify type ပြောင်းကြည့်အောင်မယ်နော်ဒါလေးကို type ပြောင်းကြည့်မယ် okay အဲ့ဆိုရင်ရော formula ချလိုက်ပြီအဲ့ဆိုနှစ်ခုစလုံး type ဖြစ်နေတယ်ဆိုလို့ရှိရင်ရတယ်ပေါ့နော်နှစ်ခုစလုံး type ဖြစ်နေတယ်ဆိုရင်ရတယ်ဆိုရင်အဲ့ဒါဆိုရင်ဒီဒါရောအကုန်လုံးက type ဖြစ်နေရင်ပိုကောင်းတယ်modify type ဒီဟာကြတော့ကိုယ့်ရဲ့လိုချင်တဲ့ပုံမှန်မူတည်တယ်เนาะ project ထဲမှာလုပ်ကြည့်လို့အဆင်မပြေ type ထဲထည့်လဲရတယ်ဒီ instance ထဲထည့်လို့အဆင်ပြေလဲ instance ထဲခဏထားကြည့်မယ်အဲ့ဒါကိုမှသူ့မှာ name ဆိုတာရှိတယ်เนาะအဲ့တော့ name ဆိုတာရှိရဲဆိုတော့ဒီနေရာမှာ name မှာဆိုလို့ရှိရင်ဒီ name လေးမှာအမတို့ကတခုခုထည့်လိုက်မယ်ပေါ့နော်ဒါလေးကလိုအပ်မှခွဲပါနော်အမကဘာလို့လဲဆိုတော့ဒီ family types နဲ့ type parameter လေးတွေကိုဘယ်လိုခွဲတယ်လဲဆိုတာလေးကိုပြပေးရပါနော်ဆိုရင်ဒါကို size 2မျိုးရှိရဆိုပါစို့ဒီထဲမှာက length 50 length က50 width က100ပြီးတော့မှ height က80ဒါလေးကို copy ယူထားမယ် control C okay ရပါနောက်တစ်ခုဒါဆို50 180เนาะအဲ့ဒီမှာ new types ပြီးတော့80ပဲထားပါ80 okay ဒီမှာ name ပဲပြောင်းတာပါเนาะဒီအောက်မှာပြောင်းပြီးမှသူ့ရဲ့ name နဲ့ဒါနဲ့အတူတူဖြစ်မှာအဲ့တော့ name ကိုဒီ width ဆိုနေပြောင်းတဲ့နေရာမှာလည်းရိုက်ဖို့မမေ့ပါနဲ့เนาะဆိုရင်50ဆိုရင်50 180တရားနော်ဒီ name နှမျိုးရှိရဆိုပါစို့နော်ဒါလေးကလိုအပ်မှခွဲနော်တကယ်လို့ size ကမလိုအပ်ဘူးဆိုရင်ခွဲစရာမလိုပါဘူးဒီ name မှာ type ခွဲပြီးတော့မှလည်းသုံးလို့ရတယ်ဆိုတာလေးပြပြပြရပါနော်
အပြမှာ okay ပြီးတော့ဒါလေးကို parameter နဲ့ချိတ်ဆက်လိုက်မယ်ဒါလေးကခဏနေအမတို့အထားတဲ့ parameter နဲ့ရွေးလိုက်တယ်ပြီးတော့မှဒီ 3D မှာကြည့်ကြည့်မယ်ပြောင်းလဲသွားလားဆိုတာလေးပေါ့နော်အဲ့တော့ဒီ type name နဲ့ခွဲထားတယ်ဆိုလို့ရှိရင်အမတို့ကအောက်ကိုဒီ type name မှာပဲရွေးလိုက်ရမယ်အမ50 180 okay ဒါ50 180အဲ့အောင်မလို့ခြင်းမူအောက်က50 80ပေါ့နော်အဲ့လိုမျိုးလေးပြောင်းလဲရွေးလိုက်လို့ရတယ် name အနေနဲ့တကယ်လို့ဥပမာကိုကတခြား size ပြောင်းစရာရှိရဆိုလို့ရှိရင်အဲ့တိုင်းပဲ new parameter ပြန်ခေါ်ပြီးတော့မှဥပမာဒါက200ထားကြည့်မယ်အဲဆိုရင်ဒီ width နေရာမှာ200ဖြစ်မယ်အဲပြီး apply okay ဒီ small width ဒီ small over လေးရလဲခလုတ်လေးရလဲပဲဒီအနောက်က box ကြီးလာနေသူကလည်းလိုက်ပြီးကြီးလာရပေါ့နော်ဒါအမားတို့လိုချင်တဲ့ပုံစံလေးပဲဒီ family ထဲမှာsorry ဒီ type ထဲမှာအမားတို့က parameter add ပြီးတော့ formula လေးရေးလိုက်တယ်နော် formula လေးဒီ formula လေးကိုအမားတို့သုံးထားတဲ့ပုံစံလေးကိုပြောပြချင်လို့ပါနော်အဲ့တော့ဒီမှာ type 3မျိုးခွဲထားတယ်အဲ့ဒါလေးကို project ထဲကိုလုံးမယ် project ထဲကို load into project ပြီးတော့ဒါလေးကိုရွေးလိုက်မယ်ပြီးတော့မှအဲ့မှာဒီပေါ်လာတာလေးက one face 110 volt ပေါ့နော်အဲ့တော့ဒီမှာလေးကသူ့ရဲ့ properties edit type ကိုကြည့်ကြည့်နော်အဲ့လိုပဲဒီမှာ family ကကြတော့ lighting switch သူ့ရဲ့ type ကခဏနဲ့ name အမတို့ခွဲခဲ့လीနော်အဲ့နေရာမှာ၃မျိုးခွဲထားလို့တခုခုရွေးချင်နေဆိုလို့ရှိရင်ဒါလေးကို select မှာ size လေးနည်းနည်းကြီးချင်တယ်ဒါလေးပေါ့နော်အဲ့လိုမျိုးဒီမှာကျ 3D မမြင်ရဘူးအဲ့တော့ 3D ကိုမြင်ချင်နေဆိုလို့ရှိရင် session ဖြတ်ပြီးပဲကြည့်ကြည့်နော်နောက်ပြီးတော့ 3D မှာပဲသွားကြည့်ကြည့်ပေါ့နော်ဒီပုံစံလေးမြင်ရတယ်ဒီနှစ်ခုကိုရှင်းပြီးကြည့်မယ်ဆိုလို့ရှိရင် W ဒါလေးကအမတို့ create လုပ်ထားတဲ့ family ခဏ minimize လုပ်လိုက်မယ်နော်ပြီးတော့မှ Wပြီးတော့ Z A အဲ့နေရာမှာဒါလေးက plan view မှာအမတို့က 3D မမြင်ချင်ဘူးဆိုပြီးတော့မှ 3D ရဲ့ visibility မှာ off ထားခဲ့တယ်လေဒါဆိုရင်သူရဲ့ 3D ကို select ကြည့်မယ်ပြီးတော့သူရဲ့ visibility ဒီမှာ plan view မှာ uncheck လုပ်ထားခဲ့တယ်เนาะအဲဒါကြောင့်မလို့သူက3D မှာမမြင်ရဘူးသူကို plan view နဲ့ section တွေမှာပဲ sorry 3D နဲ့ section တွေမှာပဲသူမြင်ရမယ် plan view မှာတော့ဒီ symbol လေးပဲမြင်ရမယ်ပေါ့เนาะအဲ့မှာ one face 110သူရဲ့ type ကိုအမျိုးမျိုးပြောင်းကြည့်လို့ရတယ်เนาะ200 okay ဒီနေ့ဒီ switch လေးရတော့ဒီလောက်ပဲ